အဲ့ဒီမှာယေရှုကဥပမာတစ်ခုကိုပေးတယ်ဒီဥပမာကကျမတို့သေချာနားလည်ဖို့လိုတဲ့ဥပမာတစ်ခုဖြစ်တယ်ဖျားသခင်ကျမတို့ကိုသူ့နိုင်ငံတော်ရဲ့ညံ့မအောင်ဒီမှာဖွင့်ပြပြောဆိုထားတယ်လူတယောက်ကသင်္ဘောသဖမ်းမြင်စိုက်တယ်အမေသင်္ဘောသဖမ်းမြင်စိုက်တဲ့အခါမှာသင်္ဘောသဖမ်းမြင်အတိမတိဘူးတနစ်လာရှာတယ်အတိမတိဘူးနောက်တနစ်လာရှာတယ်အတိမတိဘူးအဲ့ဒီအခါမှာပိုင်ရှင်ကဗာပြောလဲဆိုအ
တယ်ညီကောင်မတို့သိလားဖယားခင်ကျမတို့ကိုအချိန်နေပေးထားတာကျမတို့အသက်တာတိုးပွားဖို့ရန်တော့ဖြစ်တယ်ကျမတို့ရထားတဲ့ဒီနေ့မှာရှိရ24နာရီတပတ်မှာ9ရက်ရတယ်ဒီအချိန်တွေကအကျိုးမဲ့ကုံဆုံးဖို့ရန်တော့ဖယားခင်ပေးထားတာမဟုတ်ဘူးဖယားခင်ကအတီးတီးဖို့ရန်တော့ပေးထားတာဖြစ်တယ်ဆိုတော့ကျမတို့တွေ့ရကျမတို့ဒီအချိန်တွေအလကားပိုင်ဆိုင်ခွင့်ရတာမဟုတ်ပါဘူးအတီးတီးဖို့ရန်တော့ပိုင်ဆိုင်နေတာဖြစ်တယ်အကယ်လို့ကျမတို့ရဲ့အချိန်လေးကိုကျမတို့ကအတီးတီးဖို့ရန်တော့အသုံးမပြုဘူးဆိုရင်သခင်ပြန်လာမယ့်နေ့ရက်ကျရင်ကျမတို့ဟာသစ္စာရှိတဲ့ငယ်သားကောင်မဖြစ်နိုင်ညီကြီးမှာကျမတို့အသက်ရှင်တဲ့အခါမှာ Chronos ဆိုတဲ့ Time Zone ထဲမှာကျမတို့ကအသက်ရှင်ရတယ် Greek လိုမျိုးအချိန်ကိုခေါ်ဆိုခြင်းဖြစ်တယ်နောက်ထပ်တစ်မျိုးကတော့ Kairos ဆိုတဲ့ Time ထဲမှာကျမတို့ဟာလည်းနေထိုင်နေသူတွေဖြစ်တယ်အဲ့ Chronos နဲ့ Kairos ရဲ့ကွာခြားချက်ကဘာလဲဆိုရင် Chronos ကနေ့စဉ်ကျမတို့အသက်ရှင်တဲ့အချိန်တနေ့မှာ24နာရီရှိရဲ16400စက္ကန့်ရှိတယ်အဲ့ဒီပြင်တစ်ပတ်မှာ9ရက်ရှိတယ်တနေ့မှာ12လရှိတယ်အဲ့ဒါက Chronos time ဖြစ်တယ်ဒီ time zone တွေကနေသင်မြေကြီးမှာနေနေသေးတယ်ဆိုရင်မထွက်နိုင်သင်ဒီ time zone တွေမှာရှိနေတော်သူဖြစ်တယ်ဒါပေမဲ့ကျမတို့ကယုံကြည်သူတွေက Chronos time နဲ့မှာပဲနေထိုင်ရုံမကောက် Kairos ဆိုတဲ့ဘုရားသခင်ရဲ့အချိန်ကာလတွေမှာလည်းအသက်ရှင်နေသူတွေဖြစ်တယ် Kairos ဆိုတဲ့ time ကတော့ဘုရားသခင်ရဲ့ချိန်ချက်သောကာလလို့အဓိပ္ပာယ်ရတယ်အဲ့ဒီကာလကဖယားသခင် change ချက်တဲ့အတွက်ကြောင့်မို့လို့အထူးမျက်နှာသာခံစားသောကာလဖယားသခင်ရဲ့တစုံတစ်ခုသော assignment ရှိတဲ့ကာလဖယားသခင်ကအဲ့ဒီ chronos time နဲ့ကိုကျမတို့ရောက်လာပြီဆိုရင်ဖယားသခင်ကလုတ်ဖို့ရန်အတွက်ကျမတို့အတွက်တကားတွေဖွင့်ပေးတယ်အထူးမျက်နှာသာတွေပေးတယ်ကဘာကြီးကိုကြည့်ကြည့်ပါအရင်နဲ့မတူတော့အဲကဘာကြီးကဘင်းလေ Kairos moment ထဲမှာသူတို့ဟာရောက်နေတယ်ဆိုတော့ခံစားနေရတယ်။ဒီယုံကြည်သူတွေကအဲ့ဒီအထဲထဲမှာရှိနေတယ်ဆိုတော့ကိုယ့်ကိုမသိရင်ဝမ်းနေစရာတိတ်ကောင်းတယ်။ကျမတို့ဟာအရေးကြီးတဲ့ကာလထဲမှာရောက်နေ။အသင်းတော်အနေနဲ့မတ်တက်ရရမယ့်ကာလထဲမှာရောက်နေ။အသင်းတော်အနေနဲ့ဖျားသခင်ဟာမြေကြီးမှာကြီးမားတဲ့အမှုတစ်စုံတစ်ခုဖျားသခင်နိုးထမှုအတွက်ဖျားသခင်ရဲ့ချိန်ချက်မှုအတွက်အသက်ရှင်ရမယ့်ကာလဖြစ်တယ်ဆိုတော့ကျမတို့နားလည်ဖို့လိုအပ်တယ်။ Chronos time ထဲမှာပဲကျမတို့သွားတယ်။ Kairos time ထဲမှာကျမတို့မသွားဘူးဆိုရင်ဘာဖြစ်လာမလဲဆိုကျမတို့ရဲ့ဖခင်ရဲ့ change ချက်မှုနဲ့ကျမတို့ကလွဲသွားလိမ့်မယ်။ကိုယ်လုံနေကြအလုပ်တွေကိုပဲလုံနေရင်လည်းဖခင်ဒီကာလမှာလုံစေခြင်းနဲ့တီးသန့်ဖခင်ခွဲခန့်ထားတဲ့ special moment နဲ့လက်လွတ်သွားနိုင်တယ်။အဲ့တော့ကောင်းကင်ရဲ့မြေကြီးအတူတူအလုပ်လုပ်ဖို့ရန်အတွက်လိုအပ်တယ်။ကာလတစ်ခုနဲ့တစ်ခုဟာသူကတစ်ခုပြီးရင်နောက်တစ်ခုကိုသွားဖို့ရန်အတွက်လိုတယ်။ကာလကကျမတို့တနေရမှာပဲတဝဲလေလေကျမတို့သွားလို့မရမဟုတ်ဘူးဆိုရင်ကျမတို့ကဣသရေလလူတွေလိုပဲတောထဲမှာ240လဲပြီးတော့ထေသွားတဲ့သူတွေလိုမျိုးဖြစ်လိမ့်မယ်သူတို့က one season ပဲဖြတ်သန်းသူတို့ရဲ့ season ကပါလေတောထဲမှာလေတဲ့ season သူတို့ရဲ့ကာလကတောလေရင်းနဲ့ပဲပြီးသွားတယ်ဘုရားသခင်ကငေါငါကိုအလိုရှိရင်ဖြစ်လာစီမှာပါဒါပေမဲ့သူတို့မသိတာကကာလတစ်ခုနဲ့တစ်ခုကူးပြောင်းဖို့ရန်အတွက်လူဘက်ကနေလေပါဝင်ဖို့ရန်အတွက်လိုအပ်တယ်ဆိုတာချို့လူတွေကမသိ။နောက်ကာလတစ်ခုကိုသူတို့ရောက်ဖို့ရန်အတွက်သူတို့ဘက်ကနေယုံကြည်ခြင်းနဲ့ချင်းကပ်ဖို့လိုတယ်ဆိုတာသူတို့မသိ။သူတို့နေခြင်းသလိုနေမယ်။ဖခင်ကသူတို့ကိုချိန်တိုင်ခေါ်သွားမယ်လို့ထင်တယ်။နေခြင်းသလိုနေပြီးတော့ next season သင်ကူးလို့တော့မရ။အထူးသဖြင့်တာပြည့်မြင့်မားတဲ့နေပယ်ကိုသင်သွားခြင်းနဲ့ဆိုရင်တော်ရင်မြင့်မားတဲ့ဘုရားသခင်ရဲ့အလုတ်လုတ်ခြင်းသင်ရဲ့ကာလတွေကိုရောက်လာစေခြင်းနဲ့ဆိုရင်သင်ကောင်းကြီးတဲ့အရင်ကာလနဲ့မတူဘူးနောက်ကာလမှာတာပြီးထူးခြားတာသင်မြင်ခြင်းနဲ့ဆိုရင်အညက်နသားတွေသင်ရဲ့နောက်ကာလမှာတာပြီးထူးခြားတာသင်လိုခြင်းနဲ့ဆိုရင်တာပြီးကြီးမားတဲ့အောင်မြင်မှုတွေနောက်ကာလမှာသင်ရရှိခံစားခြင်းနဲ့ဆိုရင်ကိုယ့်ဘက်ကနေပြီးတော့ပူပေါင်းပါဝင်ရမှာဖြစ်တယ်။လေကဘလို့လာလဲဆိုတာဘယ်သူကမှခံမှန်းလို့မရဘူး။လူလေကဘေးဘလို့ပုံစံနဲ့လာမလဲလေပြင်းပြင်းနဲ့လာမလားလေပြည်နဲ့လာမလားလူကရွေးချယ်လို့မရဘူးဒါပေမဲ့ရွက်လေမောင်းတဲ့လူတွေကတော့သူတို့ကလေရဲ့လာရာကိုသူတို့ကထိန်းချုပ်တတ်တယ်လေကိုသူတို့ကထိန်းချုပ်တာမဟုတ်ဒါပေမဲ့လေကိုလိုက်ပါပြီးတော့စီးနှံတတ်တယ်သူတို့ကကြည့်ကြည့်ပါဒါကြောင့်မလို့ရွက်လေမောင်းတဲ့လူတွေကသူတို့ရဲ့ရွက်တိုင်ကိုလေတိုက်တဲ့ဘက်ကို
no tain chop piro atong pyu twa da phit de a rei kha ma tharou alo shi de khyi wo yauk twa de le tai de a ya a paw ma tharou ga light ba tat de control lout tat de tharou ye a chain ko tharou atong pyu tat de a rei ni ko maung ma ro chuma ro ye bwa le be di dai me phaya thikhin ye kala the ma blo light ba ya ma le so chuma ro ti wo lo de